Hi ဒါက in on at အသုံးပြုပုံရှင်းလင်းချက် part 2ဖြစ်ပါတယ်အရှိ video မှာ prepositional place အနေနဲ့နေရာကိုပြောတဲ့အခါမှာin on at အသုံးပြုပုံကိုကျွန်တော်ရှင်းပြခဲ့ရလေနော်ဒီနေ့ video မှာက preposition of time အနေနဲ့အချိန်ကိုပြောတဲ့အခါမှာသုံးတဲ့ပုံစံလေးတွေကိုရှင်းပြပေးချင်တာပါဒါပေမဲ့ဒီရှင်းလင်းချက်ကိုမသွားခင်လေးမှာပေါ့နော်ကျွန်တော်အရှိ video မှာတွေ့ခဲ့တဲ့နားလည်မှုလွဲခြင်းလေးတစ်ခုကိုပြန်ပြီးတော့ရှင်းပြပေးချင်တာပါနေရာတစ်ခုကိုသူ့ရဲ့ UR ချက်အတိုင်းသွားတယ် or နေရာတစ်ခုမှာသူ့ရဲ့ UR ချက်အတိုင်းရှိနေတယ်ဆိုရင်မတို့ at သုံးတယ် in သုံးရင်ကြာတခြား UR ချက်နဲ့ဖြစ်တယ်ဆိုတဲ့စကားပေါ့ and အဲ့ဒီစကားကိုပုံသေးနီးတတ်မှလို့မရအောင်နော် because the preposition တွေအထူးသဖြင့် in the at ကလေအသုံးပြုပုံနဲ့ကိုယ်ကရှိရသလားပြောတော့သုံးလိုက်ကြတာတွေများတယ်ပေါ့နော်ဆိုတော့စီကံချက်တစ်ခုတိတိကျကျတတ်မှတ်ရခတ်ပါတယ်ဟုတ်အနီးဝန်းချက်မှာလို့အတိတ်ပဲရတယ် area အထဲထဲဝင်လို့မရဘဲနဲ့နေရာအမတ်ပုံစံမျိုးတွေပေါ့နော်အဲ့လိုမျိုးဟာတွေကိုဆိုရင် at သုံးနေဆိုတာကတော့ဒါချွင်းချက်မရှိဘူးကွာsimply တယ်ဥမာ I'm at the top ပဲသုံးမယ် in the top လို့မသုံးကြအောင် in the top most area အဲ့မျိုးတော့သုံးလို့ရပါ top ဆိုရင်တော့ at နဲ့ပဲသုံးမယ်ဒါအ simply တယ်ဒါပေမဲ့စွမ်းနာလို့ UR ချက်တွေပါပါလာပြီဆိုရင်ကျတော့တစ်ခါလေ in နဲ့သုံးတယ်တစ်ခါလေ at နဲ့သုံးတယ် like I'm at school နဲ့ I'm in school နဲ့꿰တဲ့ပုံစံမျိုးပေါ့နော်ဒါပေမဲ့comment ထဲမှာ learner တချို့မိကြတာလေးရှိရ like I'm in the hospital နဲ့ I'm at the hospital ဘာကွာလဲအဲ့မှာတချို့ learner တွေက in the hospital နဲ့ at the hospital ရဲ့꿰ပြမှုလေးတွေကို comment ထဲမှာပြောပြရလေးလဲတွေ့ရတာရှိရ and we're really grateful for those but အဲ့ဒီဥပမာဆိုရင်ကောင်းတဲ့ဥပမာလို့ပြောလို့ရပါတယ်ဆိုတော့နေရာတစ်ခု hospital သူ့ရဲ့ UR ချက်ကဆေးကုတာဘာညာပေါ့နော်အဲ့ဒီ UR ချက်အတိုင်းသွားရဲဆိုရင်တကယ်တမ်းအရှေ့ကကျွန်တော်ပြောခဲ့တဲ့စကားအရာကြည့်မယ်ဆိုရင် at နဲ့တောင်းရမှာပေါ့ but I'm in the hospital လို့တောင်းတယ်အထူးသဖြင့်ကွာဆေးရုံတက်နေတာမျိုးဆိုရင်ပေါ့နော်ဆေးရုံတက်ပြီးတော့ဆေးကုသမှုခံယူနေတာဆိုရင် I'm in the hospital နဲ့တောင်းလိုက်ကြတယ် at the hospital ဆိုရင်ကျတော့သူကတခြား UR channel ရောက်တာ maybe ဆရာဝန်နဲ့ခဏသွားတွေ့တာပဲဆေးရုံတက်နေတာမျိုးမဟုတ် maybe ဆေးတော့ဝဲတာ maybe လူနာသွားတွေ့တာအဲ့မျိုးပုံစံမျိုးလေးဆိုရင်တော့မတို့ I'm at the hospital နဲ့တုံးတာလေးလည်းရှိသေးတယ် so အမှန်တလားဒီစကားကြော်နေနဲ့ကိုယ်ကဖြစ်ပြန်ပြီကျွန်တော်အရှိကပြောခဲ့တဲ့စကားနဲ့ဆက်ညံဘတ်ပုံစံပေါ့နော်ကိုလှုပ်လို့ရတာကသူများတွေဘယ်လိုတုံးလဲလိုက်ပြီးတော့တတိထားပေးပါတဘောကအမြဲတမ်းပုံတင်နေပဲမမှတ်နဲ့ဘယ်လိုပုံစံနဲ့တုံးကြတယ်ဘယ်အချိန်ဒီမှာဘယ်လိုလေးပြောင်းတုံးကြတယ်ဆိုတာလေးကိုရသလောက်လိုက်မှတ်မယ်စာရီပိုင်ဖတ်တဲ့အခါလဲအဲ့ဒီ preposition အသုံးပြုပုံလေးတွေကိုတတိထားပြီးတော့မှကြည့်သွားမယ်လိုက်ပြီးတော့မှတ်သားမယ်ဒါလေးကတော့ဒီရှင်းလင်းချက်ကိုကြည့်တဲ့အခါမှာကိုယ့်ဘာသာကိုဖြည့်တွေးပေးရမယ့်အရာလေးတစ်ခုပေါ့နော်ကဲဒါလို့ဆိုရင်လုံလောက်ပြီထင်တယ် so preposition of time အနေနဲ့အသုံးပြုတဲ့အခြေအနေပေါ့နော် in on at ကိုအားလေးစက်ကြည့်ရအောင် preposition of time အနေနဲ့သုံးတဲ့အခါမှာလဲဒီ in on at ကိုသူတို့ရဲ့ general အဓိပ္ပာယ်အတိုင်းနီးနီးဆက်ဆက်သုံးရတာလေးကိုတွေ့ရလေးရှိတယ်တဘောက at ဆိုရင်အနီးဝန်းကျင်မှာလို့အဓိပ္ပာယ်ရတယ်ဆိုတော့နည်းနည်းတိုးတောင်းတိကျတဲ့အခြေအနေနဲ့သုံးမယ် in ကျတော့အထဲမှာဆိုအဓိပ္ပာယ်ရတယ်ဆိုတော့သူကနည်းနည်းရှည်လျားတဲ့အခြေအနေနဲ့သုံးတယ် on ကျတော့အသုံးပြုပုံနဲ့ထူးခြားရှိတယ်ခဏနေဆက်ကြည့်ရပါဘောနော်အရင်ဆုံး at ကိုပြန်ကြည့်မယ် at ကိုတိုးတောင်းတိကျတဲ့အချိန်တွေကိုပြောတဲ့အခါမှာသုံးတယ်ရှည်တဲ့အချိန်တွေမဟုတ်ဘူးเนาะနမူနာနိုင်ပြောတဲ့အခါတွေဆိုရင်မတို့တိတ်တုံလို့ကောင်းတယ်ဥပမာ at 7 p.m. I get up at 6:30 I go to work at 8 or I go to bed at 11 at နဲ့ပဲသုံးရမယ် and တစ်ဆက်တည်းမှာအချိန်ကိုအမှတ်အနေနဲ့ယူဆပြီးတော့ at noon at night at midnight ဒီလိုမျိုးသုံးတာလည်းရှိတယ်and at lunch time အမှန်တမ်းပြောမယ်ဆိုရင်ဒီအသုံးအနှုန်းတွေကိုကျွန်တော်တို့တိတ်မကြိုက်ဘူးပေါ့နော်ဒါကြောင့်နားလဲရနည်းနည်းခတ်သွားတာဘာလို့ဆိုဥပမာ at lunch time ဆိုပါဆို lunch time ဆိုတာတာမန်ဖြစ်တဲ့နိုင်ကြာချိန်ရှိရကွာစနေကနေတက်အထိပေါ့နော်အဲ့တော့ like I met him at lunch time ဆိုပါဆိုဒါဆိုရင် so lunch time ဆိုတာတနိုင်ဆိုနည်းနည်းရှည်တဲ့အချိန်ဖြစ်သွားပြီလေနော်တကယ်တမ်းဆို in နဲ့သုံးလို့ရမယ့်ပုံစံမျိုးရှိတယ်ဒါပေမဲ့မသုံးကြအောင်အဲ့တော့ကိုကအတိုင်းပဲလိုက်မှရတော့မှာပေါ့နော် at lunch time မတတ်နိုင် at night ထိုနည်း၎င်းပဲတိတ်တဘာမကြောက်ထင်တယ် because night ကိုအမတ်အနေနဲ့ယူဆတယ်ဆိုတာတော့ကျွန်တော်လက်ခံတယ်ဒါပေမဲ့တစ်ဖက်ကနေတွေးကြည့်ကွာ night ဆိုတဲ့အချိန်ကမောင်တဲ့အချိန်ကနေနောက်မလင်းမချင်းလေနော်ဆိုတော့ကြာလွန်တဲ့အချိန်လေနော် yeah I'll do it at night ညအချိန်မှာလုပ်မယ်တကယ်တော့ in the night ကပို့ပြီးတော့တဘာမကြောက်လားပေါ့ပို့ပြီးတော့တဘာဝကြတဲ့အတော်တော့ဟုတ်တယ်ဒါပေမဲ့သုံးလို့မရအောင် at night လို့ပဲသုံးရလိမ့်မယ်အဲ့လိုမျိုးနည်းနည်းကိုယူကားရအသုံးပြုပုံလေးတော့ရှိရရအောင်မှတ်ပြီးပေါ့နော်ဒီတစ်ခါ in အထဲမှာ right သူကနည်းနည်းရှည်လျားတဲ့အချိန်တွေကိုပြောတဲ့အခါမှာသုံးတယ်အထူးသဖြင့်အဲ့ရှည်လျားတဲ့အချိန်ကာလအတွင်းတစ်ချိန်မှာဆိုတဲ့သဘောမျိုးလေးသူက at လောက်တော့တိကျမှုမရှိဘူးပေါ့လေမတို့သတင်းပတ်တွေကိုပြောတဲ့အခါမှာဆိုရင် in နဲ့သုံးတယ် like in the last week in this week in the next week or လတွေကိုပြောတဲ့အခါ in the last month in this month in the next month or in January maybe in December last year ဒါဆိုရင်လေ December တုန်းကစသဖြင့်ပေါ့နော်အဲ့ဒီရှည်လျားတဲ့အချိန်ကာလ
ဆိုတဲ့သဘောမျိုးပြောတဲ့အခါမှာမလို့က in နဲ့တုံးတယ်။ and တစ်ဆက်တည်းမှာ season တွေကိုပြောတဲ့အခါမှာလည်းရှည်တဲ့အချိန်လေးเนาะဆို in နဲ့တုံးတယ်ကွာ like in summer in the winter in the rainy season or နှစ်တွေကိုပြောတဲ့အခါမှာ in နဲ့တုံးတယ် like in 2023 or I was born in 1995စသဖြင့်ပေါ့နော်ခုနှစ်တွေကိုပြောမယ် in နဲ့တုံးတယ်တခြားသော decade တွေ century တွေပြောမယ်ဆိုရင်လည်းမတို့က in နဲ့ပဲတုံးပလိုက်တယ်နည်းနည်းလေးတူတဲ့အချိန်ဖက်ကိုတောင်းမယ်ဆိုရင် in the morning ရှိတယ် in the afternoon in the evening ဒါဆိုရင်လည်း in နဲ့ပဲတုံးတယ်at နဲ့မတုံးရဘူးပေါ့နော်သတိထားဖို့ဒီအတုံးလုံးမှာသတိထားဖို့ကညနေခင်းအထိက in နဲ့တုံးတယ်ဒါပေမဲ့ညမှာလို့ပြောပြီးဆိုရင်တော့ at night ဖြစ်သွားတယ်ဒါလေးတော့မှတ်ထားပြီးပေါ့အခုနောက်ဆုံးအနေနဲ့ on အချိန်ကိုပြောတဲ့အခါမှာမတို့ on ကိုတုံးလို့ရသေးတယ် on ကိုတုံးတဲ့အတုံးအများဆုံးအချိန်တွေကတော့နေ့ရက်တွေရက်စွဲတွေနေ့ထူးနေ့မြတ်တွေရဲ့နာမည်တွေဒါတွေနဲ့မတို့တွေ့တုံးလေးရှိရပါနမူနာအနေနဲ့ on the 13th of October or I was born on the 18th of August စသဖြင့်ပေါ့နော်ရက်စွဲတွေကိုပြောမယ် on နဲ့တုံးတယ်နောက်တစ်ခါနေ့နာမည်တွေနဲ့ပြောတဲ့အခါ on နဲ့တုံးတယ် like on Sunday on Monday on Tuesdayနောက်တစ်ခါနေ့ထူးနေ့မြတ်တွေရဲ့နာမည်တွေနဲ့လည်းမတို့ on ကိုတုံးသေးတယ် like on Independence Day on Christmas Day on New Year's Eve on the full moon day full moon ပြောခါတယ်နော် full moon day full moon on ကိုအတုံးနေတဲ့ပုံစံကအချိန်ကိုပြောတဲ့အခါမှာတုံးတာ like အချိန်ကိုပြောတဲ့အခါမှာတော့တာမန်အဖြစ်အစောနာပဲပြောလိုက်တာ at နဲ့တုံးတယ်လို့ပြောလိုက်တာ哦ဒါပေမဲ့ on နဲ့လည်းတုံးလို့ရသေးတယ်အတုံးနေတယ်သူကလုံးဝsecond မလွယ်အတိအကျဆိုတဲ့သဘောမျိုးကွာတရုတ်တိမရှိဘူးသဘောက the meeting starts on 9 am ဆိုပါဆိုဒါဆိုရင်9နာရီတောင် meeting စပြီလူစုံမစုံ9နာရီမထိုးသေးဘူးလူစုံနေပြီမစသေးဘူး9နာရီထိုးဖို့ထိုင်ဆောင်နေတာအော်လူကတယောက်မှမရောက်သေးဘူး9နာရီကထိုးနေပြီကိုတယောက်တည်း meeting လုပ်ပြီးတော့မှထွက်သွားပြောစရာ on ရုပ်တိမရှိ right အဲ့ကြောင့်မတို့ကအနီးဝင်ကျင်မှာဆိုတဲ့သဘောရတယ် at ဆိုတဲ့တုံးလိုက်တာဒါရုပ်တိရှိရလေသဘော the class starts at 7:30ဆိုပါဆိုဒါဆိုရင်ခွန်ခွဲ class စရယ်ကွာ and 9နာရီမခွဲခင်2မိနစ်3မိနစ်အလိုမှာစတာလည်းဖြစ်နိုင်တယ် maybe 9နာရီခွဲပြီး2မိနစ်3မိနစ်လောက်နောက်ကျခဲ့ရလည်းဖြစ်နိုင်တယ်ဒါတိတ်အရေးမကြီးဘူးဒါအားတိကျနေစရာ on point မျိုးဖြစ်စရာမျိုးမလို့ဆိုတော့နိုင်ကိုပြောတဲ့အခါတိတ်မတော့နိုင်ရှင်းစရာတခုကI'll be in time နဲ့ I'll be there in time I'll be there on time I'll be there in time ငါအဲ့မှာအချိန်မီအရောက်လာခဲ့မယ်အချိန်မီပဲ I'll be there on time နင်တို့ဘယ်အချိန်ထွက်မှာ Okay နင်တို့ထွက်မဲ့အချိန်အတိအကျငါအရောက်လာခဲ့မယ်ဒီပုံစံမျိုးဖြစ်သွားမယ်ဒါကြောင့် on ကတိကျမှုသဘောမျိုးရှိတဲ့အတွက်လေနည်းနည်း flexible မဖြစ်တော့လားဒါကြောင့်အချိန်ပြောတဲ့အခါမှာ on ကိုတိတ်မသုံးကြအောင် on ကိုကြောက်ဆောနာလို့ရက်စွဲတွေနေ့တွေနေ့ရက်တွေပြောတဲ့အခါမှာပဲအသုံးများမယ်ကဲဒါတော့အတုံးအများဆုံးနဲ့အများဆုံးလို့ပြောလို့ရတဲ့ in on at ရဲ့ရှင်းလင်းချက်ပေါ့နော်သဘောပေါက်ပါလားမသိဘူးဒီလိုလို့ရအောင်နားလည်မှုကိုစမ်းစစ်တဲ့အနေနဲ့ကျွန်တော်တို့ exercise ထည့်ထားပြီးမယ် comment ထဲမှာဖြည့်ကြည့်တာပေါ့နော် and အခုလိုမျိုးအတိတ်ပဲကတိကတ်နဲ့အတုံးရခတ်တဲ့ preposition လေးတွေရှိတတ်ပါသေးတယ် so ကျွန်တော်တို့ဘယ် preposition ရှင်းလင်းချက်ကိုနောက်ထပ်ကြည့်ချင်သေးလဲပေါ့နော် comment ထဲမှာပြောထားပြီးလို့ရမလားကျွန်တော်နောက်နေ့ကျရင်အဲ့ဒါကို video လုပ်ပြီးတော့ရှင်းပြပေးပါအောင်မယ်အရှိမပြောဖို့တခုကြံသွားလို့ထပ်ဖြည့်ပြရစေအတန်တော့ပါ on British လို့ on အဲ့လိုကြမှာ on အောက်ကမြအတန်လေးနဲ့ on American လို့ on မဟုတ်ပါဘူး on T1 တွန်းတာကြက်ဖမတွန်းပါနဲ့မ on ပါနဲ့ on or American လို့ onလည်းမဟုတ်နော် it's not on အောက်ကမြအတန် on American လို့ on in ဆိုတာမျိုးချဲမသွားပါဘူး like in the world မဟုတ် in ဆိုတာမျိုးလေးပါတယ် in at စကားပြောတဲ့အခါမှာမတို့ at ကိုကြာ at ဆိုတဲ့အတန်ပဲထွက်မှာ at ဒီအတန်ထွက်တွေကိုလည်းမှန်ကန်အောင်လေ့ကျင့်ထားအောင်နော်